ကုန်းတဲ့ပွဲစားစီးတဲ့များကိုမားတဲ့ပွဲမင်းကြီးနေထွန်းတဲ့အကြောင်းပြောချင်တယ်ဗျ။ရှုံးကြည့်သူတွေအနေနဲ့ကုန်းတဲ့ပွဲစားစီးရောင်းစီးဝဲကောင်းကျင်သူတွေအနေနဲ့နှင်းစီအနေ၃ပွင့်မွေးတဲ့၃တိုင်းတော်တော်ရေချမ်းတဲ့ပွဲမင်းကြီးနေထွန်းတဲ့ကိုပို့ဆောင်ပတ်တာလို့ရပါတယ်။ပွဲမင်းကြီးနေထွန်းတဲ့ကဘယ်ကစားပါလဲ။သူ့အကြောင်းကိုလေ့လာကြည့်အောင်ဗျ။ ပကံကြောင်ဦးနောက်ပိုင်းကအနော်ထမင်းကြီးနဲ့ကျန်းစင်မင်းကြီးတို့ရဲ့ကောင်းမှုတော်ရွှေစည်းကုံစည်းတော်ကြီးရဲ့နောက်တောင်ဘက်မှာအဖားထက်တောင်းတလာကြီးလို့ခေါ်တဲ့ရွှေညိုတင်ရွှေစကားနှစ်ကုန်းရှိပါတယ်။ဒီနှစ်ကုန်းကြီးနောက်ဘက်မှာနှစ်ကုန်းနဲ့နန်းတစ်ခုရှိပါတယ်။ပွဲစားကြီးနဲ့ပွဲမင်းကြီးနဲ့ဆိုပြီးလူသိများပါတယ်။ပွဲမင်းကြီးနေတုံးလိုနာမည်ပြည့်စုံရှိပါတယ်။ပကံခက်ကြောက်စာ
ရဲ့ဆက်လက်တစ်ခုကတော့အခုလိုဖြစ်ပါလိမ့်။ရွှေစည်းကုံဟာပကံခေကလေးကပြည်တွင်းရေချောင်းစစ်ကမ်းတစ်ခုပါ။သီရိပစ္စယရွာအခုပကံမျိုးသစ်လောကနန္ဒာစစ်ကမ်းဟာပြပသင်္ဘောစစ်ဖြစ်ပါလိမ့်။အဲ့ဒီစစ်ကမ်းမှာမောင်နေဒွန်းဆိုတဲ့လူငယ်လေးတူဟာကုံတွေကိုထမ်းဖို့အတင်ချလုပ်ပေးနေတဲ့အလုပ်သမားပေါ့လူကြီးတွေကုံတွေကြီးတွေအတွက်စီလူရစီသုံးတန်တဲ့ချီမြှင့်တော်လေးပါမိဘနှစ်ပါးကိုလှုပ်ကြွေးတဲ့နေတော်ဟာယူသားတဲ့ကြိုးစားတဲ့ကုညီတက်တဲ့စိတ်ကောင်းရှိတယ်သူ့ရဲ့ပင်ကိုစရင်ကြောင့်သူ့ကုံတွေမှွေလာပါလေလူချစ်လူခင်ပေါ်တဲ့ယတနာသုံးပါးကိုယူသေးကန့်ရှိုင်နေမကြခင်မှာပဲကုံတွေပွဲစားလေးတူဖြစ်လာပါလေရဝေးမှလာတဲ့ကုံတွေတွေဟာသူတို့ပါတဲ့ကုံတွေကိုအချင်းကုံခံရောင်းနေစရာမလိုပဲမောင်နေတွန်းထန်တာအနှံပြီးလူချင်းနဲ့စေပြောခင်ရုံသာဖြစ်ပါတယ်။နေတွန်းထန်ထားခဲ့တဲ့ကုံမှန်ရင်မရောင်းရသည်မရှိပါဘူး။လူချင်းနဲ့စေမရသည်မရှိပါဘူး။ဒီလူနဲ့ကြီးပွားချမ်းသာလာတဲ့မောင်နေတွန်းဟာရွှေစည်းကုံအရှိဘက်မှာစေတီတစုတီးခဲ့ပါတယ်။တောင်တာပြည့်စုံတဲ့စေတီပါ။ရိုးသားစူးစားတဲ့ပွဲစားလေးမောင်နေတွန်းထန်ဒီနေ့မှတော့ကုံလှေကြီးတစ်စင်းဆိုင်လာပါတယ်။အောက်ရက်ကပါအလုံးမွေးကြိုင်တဲ့အမွေးနှန်းတာတွေပါပါတယ်။ဒီကုံတဲဟာလဲသူ့ကုံတွေကိုလိုချင်တဲ့ဈေးပြောပြီးမောင်နေတွန်းထံကုံတွေအနှံခဲ့ပါလေ။လှေကြီးထွက်ပြီးမကြောင်ဘူးပါပဲ။မောင်နေတွန်းရဲ့ကုံပစီးတူလောင်ရတဲကြီးများကနာကြီးများကိုဘရင်တက်ကဝင်ရောက်ရှာဖွေရာလက်နက်တွေကိုတွေ့ရပါလေ။ကုံပစီးများထဲမှာလက်နက်တွေပါလာတာပါ။ရိုးသားတဲ့မောင်နေတွန်းအငှိုက်မိတော့ပါလေ။ပကံဘရင်ကိုပုံကန်ကြံစီသူဖြစ်ကွက်မြခံရပါလေ။မောင်နေတွန်းဟာအသက်မသေးမီရွှေစည်းကုံစီတီတော်မှာမိမိဟာယရနာသုံးပါးကိုအလွန်ကြည်ညိုတယ်။ကုံတဲ့ဒီပေါ်မှာလည်းယူသားတယ်ဒီသစ္စာစကားမှတ်ရင်ဖြစ်လျာဘောကသဒ္ဒနာတော်ကိုကြည်ညိုဆောက်ရှောက်ခွင့်ရပြီးကုံတဲ့ပွဲစားတွေကိုတရားမြတ်မြတ်တတကူညီနိုင်တဲ့သူဖြစ်ရပါစေလို့ကျေးဇူးခဲ့ပါတယ်ဒီလိုနဲ့ပဲမောင်နေတွန်းဘောကဆက်တင်ရရှာပါတယ်နှစ်များစွာကုံလုံးနဲ့တနေအင်းဝခက်လောက်မှာရွှေစည်းကုံစီတော်စက်ကဲမှာလူငယ်တူဟာကုံတွေကိုမယောင်ရလို့စဉ်းညင်နေပါတယ်အဲ့ဒီလူငယ်ကလည်းယူသားစူးစားတဲ့လူငယ်လေးပေါ့ဒီလူငယ်ဟာကုံမယောင်ရပေမဲ့ဖះရှိကိုမြေတာပို့နတ်ဒီဝရာတွေကိုဗလိနဲ့စာတင်ပါတယ်တခုတော့နနခင်မှာရွှေစည်းကုံဖះရှင်ပြတော်မှာအဲ့ဒီလူငယ်ဟာမွန်ရီခန့်ညားတဲ့ပုံကိုတူနဲ့တွေ့ပါတယ်စကားပြောရကသူ့ကိုယ်နဲ့မယောင်ရတဲ့အကြောင်းပြောတော့ပါတယ်ဒီပုံကိုကြီးကအပေးပါတယ်ညနေတစ်ပိုင်းမှာအဲ့ဒီကုံတဲ့လူရဲထံကိုဥနေတော်ကလှုပ်လိုက်လို့ဆိုပြီးကုံဝဲသူတွေကလာရောက်ကြပါတယ်ဈေးတော်မဆစ်ပါဘူးကျေးဇူးတင်လို့တဲ့လူရဲဟာဥနေတော်ကိုလိုက်ရှာပါတယ်သူနဲ့တွေ့ခဲ့တဲ့ပုံကိုကြီးကိုလိုက်ရှာပါတယ်ဒါပေမဲ့မတွေ့ပါဘူး။နောက်ခါမှသူတွေ့ခဲ့သူဟာဦးနေတွန်းဆိုသူဖြစ်ကြောင်းနဲ့ဦးနေတွန်းရဲ့ဖြစ်ကြောင်းကိုပါသိရပါလေ။အဲ့ဒီခါမှကုံတယ်လေးလည်းသူတွေ့ခဲ့တဲ့ဦးနေတွန်းပုံကိုမှန်းဆထုတ်လုပ်ပြီးရွှေစည်းကုံဖះထဲမှာထားခဲ့ပါလေ။ဒါကခေတ်ဆက်ဆက်ကလက်ခံလာတဲ့ပွဲမင်းကြီးတန်းရဲ့ဖြစ်စဉ်ပါ။ဆရာတော်ကြီးတွေမိန်ကြားဘူးတာကတော့လက်နက်တွေတူလောင်မှုနဲ့မင်းမှုထံတွေကကွပ်မြစ်ပြီးတဲ့အခါမှငရဲမကန်းရဲ့တောင်းကျမ်းသူတွေလုံကြံမှုဖြစ်ကြောင်းသိရတယ်ဆိုပါလေ။အဲ့ဒီခါမှကျန်းစင်မင်းကြီးကပွေမင်းကြီးရဲ့စေတနာကိုနားလည်ပြီးစေတီတော်တွင်မှနန်းနန်းဆောက်ခွင့်ပေးခဲ့တယ်လို့သိရပါတယ်။ခုခါမှာကုံတွေပွဲစားတွေလာရောက်ပူဇော်ပတ်သားပါတယ်။ပွေမင်းကြီးဟာအသားငါတရေတရေအဆရှိတဲ့မူရစ်စေဝါဒေါလန်လေးများလက်နက်တွေကိုရောင်းဝယ်သူတွေကိုမုံတီးတယ်ဆိုပါတယ်။ဝိသမလောဘသားတွေကိုမကူညီဘူးလို့သိရပါတယ်။ဒါကတော့ကုံတွေပွဲစားစည်းတဲ့တွေကိုမားစားတဲ့ပွေမင်းကြီးနေထွန်းတဲ့အကြောင်းပြောတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။